အားလုံးပဲမင်္ဂလာပါရှင်။ Ethan Home Inspiration ကနေပြီးတော့မှကြိုဆိုလိုက်ပါရစေ။ Ethan ဒီနေ့လောက်ပြမှာကချက်ဥကိုဒီလိုမျိုး၅ဥလိုမျိုးအရသာရောပုံစံရောတူအောင်ဘယ်လိုလုပ်မလဲဆိုတာလောက်ပြမှာဖြစ်ပါရစေ။ပါဝင်ပစ္စည်းကတော့ချက်ဥနှလုံး၊ခဲညင်သီးနှလုံး၊နှောင်ငားငံပြာရည်ပြီးတော့ငရုတ်သီးနှစ်တောင်ပြီးလို့ရှိရင်ကြော်ဖို့အတွက်စီပါဝင်တာဖြစ်ပါရစေ။အဲ့တော့ဘလန်ဒါပေါ့နော်ဘလန်ဒါထဲမှာချက်ဥနှလုံးထည့်မယ်ဤဆန်ကတော့ဘလန်ဒါကို2မျိုးသုံးတယ်အညံ့ကိုကျတော့ဒီလိုမျိုးပေါ့နော်ဒီအစာအတော့တွေကိုထည့်ဘလန်တဲ့အချိန်မှာသုံးတယ်နောက်တစ်ခါကျခင်းညင်သီးနှလုံးအဲ့ဒါကိုခင်းညင်သီးနှလုံးကလည်းစိတ်ပြီးတော့မှထည့်မယ်ပေါ့နော်စိတ်အဲ့နဲ့တေးတေးလေးတွေခက်တေးတေးလေးဒီဟာမျိုးကိုလှုပ်ကြည့်ပါချက်ဥတွေခူတော်တော်ဆိုအိမ်မှာပေါ်နေလောက်တယ်ပေါ့နော်ချက်ဥတွေပေါ်နေတဲ့သူအတွက်ဒီဟာလေးကတော့ရတာတစ်မျိုးလေးဖြစ်သွားစေပါမယ်ပြီးရင်ဗာထဲမလဲဆိုတော့ငရုတ်သီးစိမ့်နှစ်တောင်ပေါ့နော်ငရုတ်သီးစိမ့်ကတကယ်လို့ကလေးတွေကိုကျူးမယ်ဆိုတော့မထည့်နဲ့ပေါ့နော်အဆက်မကြိုက်တော့မထည့်လည်ရပြီးရင်ငားငံ့များကြီးအဲ့ဒါလေးကတော့ငားဥလေးနဲ့တူသွားစီတဲ့အဓိကထမင်းစားစုံနဲ့တစုံထည့်မယ်ပေါ့နော်ငားငံ့များကြီးကိုထမင်းစားစုံနဲ့တစုံထည့်မယ်ပြီးရင်ဘလန်ဒါထဲမှာလုံးဝ smooth ပေါ့နော်လုံးဝကိုတသားနဲ့ဖြစ်သွားအောင် smooth ဖြစ်သွားအောင်လို့ကိုလုံးဝလဲမယ်ချိန်မယ်ပေါ့နော်ဒီလိုမျိုးအေးလုံးဝဖြစ်သွားတဲ့အထိကိုချိန်မယ်အဲ့ဒါပြီးရင်ဒဲအိုးရဲမှာစီကိုထမင်းစားစုံ3စုံထည့်မယ်ပူးလာပြီဆိုလို့ရှိရင်စီပူးလာရင်ခုနကတော့ကချိန်ထားတဲ့ဟာကိုထည့်ပြီးတော့မှဇက်တိုက်မွေးမယ်ပေါ့နော်မွေးတဲ့ချိန်ကတော့နည်းနည်းလေးကြာတယ်3မိနစ်ကနေ5မိနစ်လောက်ထိရှိရဲ6 6လေးဖြစ်အောင်လုံးမှာပို့ပြီးတော့9ဦးလေးနဲ့တူမှာပေါ့နော်ပထမတော့ဒီလိုမျိုးလေးစပြီးတော့ခက်ပြစ်ပြစ်လေးဖြစ်လာလိမ့်မယ်ပေါ့နော်ဒါခုတလောကျက်ဥတွေပေါ်နေတဲ့သူတွေအတွက်ခဲညင်းနေနေပြီးလို့ရှိရင်ဒါတကယ်ကိုပေါ့နော်ဟိုစားဘူးတဲ့သူတွေကတော့တည်ရယ်ပေါ့နော်တကယ်ကိုငါးဦးလေးလုံးထုတ်လေးနဲ့အစီစီလေးတွေပဲစားရတာပေါ့နော်ဒီနီးလေးကဣဆန်ရဲ့လင်ညီမကပေါ့နော်သူ့အဖေလှုပ်စားတဲ့နီးလေးဆိုရင်ဣဆန်ကိုပြောပြတာပါအဲ့ဒါနဲ့ဣဆန်လှုပ်စားကြည့်တော့အရန်ကိုသဘောကျပါတယ်ဣဆန်ခဏခဏလည်းလှုပ်စားပြစ်ပါတယ်ဟိုစီးလေးတက်တာတယ်ပေါ့နော်ပြီးဟင်းတစ်မျိုးလည်းရတယ်ငါးဦးလေးလုံးဒီမှာဆိုအခုဆိုရင်စပြီးတော့6လာပြီဒီလိုအနေထားဆိုတော့9ဦးနဲ့တိတ်မတူသေးဘူးပေါ့နော်ဒါစ6ခါစပဲရှိသေးတယ်အစီစီလေးတော့စဖြစ်လာပြီအဲ့လုံးဝရေမကြံတဲ့အထိ6ထက်အထိမွေးရမယ်ပေါ့နော်တကယ်လို့ရေကြံနေရင်တော့9ဦးလိုမျိုးတော့တိတ်တော့မတူဘူးဒါပေမဲ့7ဦးမွေးကြော်လိုမျိုးဖြစ်နေမှာပေါ့နော်ဒါလိုမျိုး6 6လေးဖြစ်အောင်လို့မွေးမယ်ဇက်တိုက်မွေးရင်စပြီးတော့မှလုံးဝရေငွေတော်တော်ကြီးပြန်သွားပြီပေါ့နော်ရေငွေဒါဆိုလို့ရှိရင်စပြီးတော့ပြန်နေပြီစပြီးတော့အစီစီလေးဖြစ်နေပြီနော်အဲ့လိုမျိုး6 6လေးဖြစ်အောင်နည်းနည်းလေးတော့ကြာတယ်ဒါပေမဲ့အရန်ကိုလေဟိုတော်တော်လေးကိုစားကောင်းတဲ့ဟင်းလေးပေါ့နော်ဟင်းတစ်ခွက်ဖြစ်တယ်ဒီဟာကိုတကယ်လို့9ဦးနဲ့မတူဘဲနဲ့မဆလာထည့်ကျင်လေးရဒီတိုင်းဆိုတော့မဆလာမထည့်နဲ့ပေါ့နော်ဒီလိုဟာမျိုးလေးကမဆလာမထည့်တော့9ဦးလေးနဲ့ပို့ပြီးတော့မှတူတယ်ဟိုစားလို့လည်းအဆင်ပြေရပေါ့နော်ဒါကလေးတွေလည်းကြိုက်တယ်လူကြီးတွေလည်းကြိုက်တယ်အဲ့ဆိုရင်ခုမီးကြီးရဲ့ခါမှာ9ဦးလေးလိုမျိုးအနေထားလေးလည်းရပြီပေါ့နော်ဆိုတော့ဒါဆိုရင်မိဖို့ဘဝနေပြီးတော့ချမင်းခုဆိုလို့ရှိရင်ကျက်ဥကနေပြီးတော့မှ9ဥလိုမျိုးအသွင်ပြောင်းထားတာဖြစ်ပါတယ်အားလုံးပဲစိတ်နဲ့သက်ကြမယ်လို့မျှော်လင့်ပါတယ်ရှင်